မင်္ဂလာပါကျွန်တော် grade 11 English သင်ယူတစ်က1C grammar ကိုကြည့်အောင်နော်ဒီ grammar မှာ both and အကြောင်းပြောထားမယ် The both and construction is used to emphasize that something is true not just of one person, thing or situation but also of another both and တိဆောက်ပုံကိုကျွန်တော်တို့ကနော်တစုံတစ်ခုကလူတစ်ယောက်အရာဝတ္ထုတစ်ခုဒါမှမဟုတ်အခြေအနေတစ်ခုအတွက်ပဲမှန်တာမဟုတ်ဘဲနဲ့တခြားတစ်ခုအတွက်လည်းမှန်တယ်ဆိုတော့ကိုအလေးပေးဖော်ပြဖို့အတွက်ဘုဒ္ဓန်တိဆောက်ပုံကိုသုံးပါဒါဘုဒ္ဓန်တိဆောက်ပုံအကြောင်းပြောထားတာနော်အဲ့တော့ဘုဒ္ဓန်ရဲ့အဓိပ္ပာယ်ကမြန်မာလို့ဆိုရင်နှစ်ခုစလုံးနှစ်ယောက်စလုံးလို့အဓိပ္ပာယ်ရနှစ်ခုလုံးနော်နှစ်ယောက်လုံးဒီလိုမျိုးအဓိပ္ပာယ်ရပါတယ်အဲ့တဲ့ကြောင့်မို့ကျွန်တော်တို့ကလူတစ်ယောက်တည်းအရာဝတ္ထုတစ်ခုရဲ့နေရာတစ်ခုရဲ့စသဖြင့်ပေါ့နော်အခြေအနေတစ်ခုရဲ့အဲ့လိုမျိုးကိုမှန်တာပြောချင်တာမဟုတ်ဘဲနဲ့တခြားတစ်ခုအတွက်မှန်တယ်ဆိုတာကိုလည်းအလေးပေးဖော်ပြဖို့အတွက်သုံးပါ It indicates that the two items are equally presented and included အချက်နှစ်ခုကိုညီတူမျှတူတင်ပြထားပြီးတော့ပါဝင်စေတယ်ဆိုတာကိုညွှန်ပြပါတယ် For example, I like both the novel and the movie ကျွန်တော်ကရုပ်ရှင်ရောဒီဝတ္ထုရောကြိုက်တယ်ပေါ့အဲ့တော့ကိုကြိုက်တဲ့အကြောင်းပြောတဲ့အခါမှာနှစ်ခုစလုံးမှာ the novel နဲ့ the movie နှစ်ခုစလုံးကိုကြိုက်တဲ့အတွက်ကြောင့်မလို့ both နဲ့ဆက်လိုက်တယ် I like both the novel and the movie နောက်တစ်ခုက तू ကတရုပ်လို့ပြောတာရောရေးတာရောရတယ်ပေါ့ဒီလိုပြောချင်တဲ့အခါမှာ तू လုံနိုင်တဲ့ဥစ္စာပြောတာရောရေးတာရောလုံနိုင်တယ်အဲ့အတွက်ကြောင့်မလို့ speak နဲ့ write နှစ်ခုစလုံးကို both နဲ့ဆက်လိုက်မယ် I can both speak and write Chinese အားမျိုးနောက်တစ်ခုက dolphins are both intelligent and friendly towards humansလပိုင်ကြီးကဉာဏ်လဲကောင်းတယ်လူသားရည်နဲ့လည်းယဉ်နေတယ်ဒါဆိုရင်ဒီမှာကျွန်တော်တို့ကလပိုင်ကြီးရဲ့အရေးအသွေးတွေပေါ့အဲ့ဒါကနှစ်ခုစလုံးကိုပြောမယ် intelligent နဲ့ friendly towards humans ဒါကြောင့်မလို့ကျွန်တော်ပြောတဲ့အခါမျိုးကျရင် dolphins are both intelligent and friendly towards humans ဒီလိုလေးပြောရတာပေါ့ If both then is used in the subject of a sentence both then ကိုဝတ္တတစ်ကြောင်းရဲ့ဒီ subject နေရာမှာသုံးမယ်ဆိုရင် the plural verb is used အများကြီးကရိယာကိုသုံးရပါတယ်For example, both the movie and the play were good. ရုပ်ရှင်နဲ့ပြဇာတ်နှစ်ခုစလုံးကကောင်းတယ်။နောက်ဆိုရင်ဒီနေ့မှာ the movie, the play အဲ့ဒီနှစ်ခုကို both နဲ့ဆက်ထားပြီးတော့ဒါက subject တစ်ခုဖြစ်နေတယ်။စာကြောင်းတစ်ခုရဲ့ subject ဖြစ်နေတယ်။ရုပ်ရှင်ရောပြဇာတ်ကောနှစ်ခုစလုံးကိုပြောတာဖြစ်တော့မှ the subject is plural subject. အများကြီး subject ဖြစ်နေပြီနော်။ So the verb must be plural. အများကြီးဖြစ်ရမယ်။ was သုံးလို့မရဘူး။ were သုံးရဒါလေးပဲ။ NB NB ဆိုတာက neutral venue ကိုပြောတာပါဟောသတိပြုရင်မှတ်သားရင်ဒီလိုမျိုးအဓိပ္ပာယ်ရတယ်အဲ့ဒီမှာပါတဲ့ N နောက်တစ်ခုမှပါတဲ့ B ပေါ့နော်ဒီပုံမှာမူတည်ပြီးတော့ neutral venue NB လို့ပြောကြတာပါ Both then is not usually used in negative sentences neither nor is used in it အညွှန်းဝတ္တတွေမှာ both then ကိုသုံးလို့မရှိပါဘူးအဲ့ဒီအစား neither nor သုံးပါကျွန်တော်တို့ကနှစ်ခုစလုံးနှစ်ယောက်စလုံးဖြစ်တဲ့အကြောင်းကိုပြောတာတော့ဟုတ်တယ်ဒါပေမဲ့အဲ့ဒီဖြစ်တဲ့ကိစ္စကအငင်းကိစ္စဖြစ်နေမယ်ဆိုရင်ကျွန်တော်တို့ကအဲ့ဒါကိုဘုတ်တန်နဲ့တော့မပြောတော့ဘူး neither nor နဲ့ပြောရ For example ကျွန်တော်ပြောချင်တဲ့အချက်က my father doesn't drink my father doesn't smoke ကျွန်တော်အဖေကအရင်လည်းမတောက်ဘူးဆက်လက်လည်းမတောက်ဘူးအဲ့လိုပြောချင်တဲ့အချက်ကိုကျွန်တော်ကဘုတ်တန်နဲ့တွားပြီးတော့ my father does not both drink and smoke လို့တွားလို့တော့မရneither nor သုံးရမယ်နော် My father neither drinks nor smokes ဒီလိုလေးပြောပြရဒီတော့တရားတွေနားလည်မယ်ဆိုရင်ကျွန်တော် exercise လေးလုပ်ကြည့်အောင် Rewrite the sentences using both and both and တော့သုံးပြီးတော့ဝက်ချတွေကိုပြင်ရေးပါတဲ့example လေးတစ်ခုပြထားတယ်ဒီ example ကြည့်ပြီးတော့တခြား exercise လေးဆက်လို့ရမှာပေါ့ I like chocolate ice cream I like vanilla ice cream ကျွန်တော်က chocolate ရေခဲမှုကြိုက်တယ်ကျွန်တော်ကရှာတကရေခဲမှုကြိုက်တယ်အဲ့တော့ကျွန်တော်ကြိုက်တဲ့အကြောင်းအရာကိုပြောတဲ့အခါမှာကျွန်တော်နှစ်မျိုးစလုံးကြိုက်တာပါ chocolate ice cream လည်းကြိုက်တယ် vanilla ice cream လည်းကြိုက်တယ် both and ဆက်ပြီးပြောမယ်ဆိုရင် I like both chocolate ice cream and vanilla ice cream ဒီလိုဖြစ်ရမှာပေါ့ကျွန်တော်လေ့ကျင့်ခန်းလေးလုပ်ကြည့်အောင်နော် You are wasting too much time ကျော်စော is wasting too much time မင်းကအချိန်ကြီးအများကြီးဖြုံးနေတယ်ကျော်စောကလည်းအချိန်ကြီးအများကြီးဖြုံးနေတယ်ဟုတ်ပြီအချိန်ဖြုံးတဲ့အကြောင်းပြောတယ်ဘယ်သူတွေဖြုံးနေရလဲ you ရောကျော်စောရောနှစ်ယောက်စလုံးဖြုံးနေရပါဒါကြောင့်မလို့ဘိုးတန်နဲ့ဆက်လိုက်မယ်ဒီ you နဲ့ကျော်စောနဲ့ကိုဘိုးတန်နဲ့ဆက်လိုက်now both you and ကျော်စောတခုတည်းထားမှာ if you use both then in the subject you have to use the plural verb subject နဲ့မှာ both then ကိုသုံးလို့ဆိုရင် plural verb ဖြစ်ရမယ်နော်ဒါကြောင့်မလို့ is သုံးလို့တော့မရဘူးဘာပဲသုံးရမလဲ
don't know about. A few people say both you and Jozo are wasting too much time. Number 2, he played football when he was a student. He played volleyball when he was a student. Tu changna boarunga bolong kazare. Tu changna boarunga volleyball kazare. That's when changna boarunga kazare kisari go pioni de kazara ro na myo. Bane le so football ne volleyball ne. Both the necessary he played both football and volleyball when he was a student. Number 3, they are tired after shopping. They are hungry after shopping. Turuga zero to be a nama mopangere, Turuga zero to be a nama paisaki. Zero to be a nama pitorkesa, Namuzruma, tired or hungry. Both the necessary they are both tired and hungry after shopping. Number 4, not only Chida but also his brother is a guitarist. Chida da maka tuye akuwa lebe guitar dama tiyaw phitတယ်။ဒါဆိုရင်ကျွန်တော်ပြောချင်တဲ့ဥစ္စာက Chida နဲ့သူ့ရဲ့အကိုနှစ်ယောက်စလုံးကဒါ guitar သမားတွေဖြစ်တယ်ပေါ့။အဲ့တော့သူတို့နှစ်ယောက်စလုံးပြောချင်တဲ့အတွက်ကြောင့်မို့ Chida ရော his brother အဲ့ဒီနှစ်ခုစလုံးကို both and နဲ့ဆက်မယ်။မမေ့နဲ့နော် both and ကို subject နေရာမှာသုံးမယ်ဆိုရင် verb က plural subject plural verb ဖြစ်ရအောင်။ဒါကြောင့်မလို့ is မဖြစ်ရဘူး are ဖြစ်ရနော်နောက်ထပ်သတိထားမယ့်တစ်ချက်ကကြည်တာတို့သူ့အကိုတို့တယောက်ချင်းစီပြောတဲ့အခါကျတော့ a guitarist ဖြစ်ပေမဲ့ကြည်တာ his brother နှစ်ယောက်စလုံးဆိုရင်တော့ a guitarist ပဲဟုတ်ပါတော့မလဲတယောက်တည်းမဟုတ်တော့လေသူတို့က guitar သမားအများဖြစ်သွားမယ်အဲ့တော့တစ်ခုတစ်ကောင်တယောက်ကိုပြောနေတဲ့ e ကိုဖြုတ်ခဲ့မယ် guitarist မှာ s ထည့်ပြရကြမယ်နော်အဲ့တော့ပြန်ပေါင်းပြီးပြောလိုက်မယ်ဆိုရင် both Chida and his brother are guitarists. Number 5, Donana went to go to Bagan during the Jan holiday. Her sons went to go there too. The Jan Alaya Duma Donana Bagan on Dwajane. Do ye Tari Ale Dwajane. Hobby, the Jan Alaya Duma Bagan on Dwajane at Tom Pioni. But do it Dwajanale? Donanae, her sons, do ye Tari. Okay, the case of both and both Donana and her sons. Both and our subject name of Pimas and Vaka Miapiame, plural verb Piame. Dazamlo Esco Pukeba went to go to Bagan during the Dejan holiday. Number 6, Nini went to put up at the Shimimo Hotel and so does Momo. Nini got Shimimo Hotel ma Tejane, Momole Shimimo Hotel ma Tejane. Put up for Tekura Purawa. That's why Shimimo Hotel ma Tejane Usaga, Nini yo, not who are Momo, Neosalo. Ainaku, both and SMA, both Nini and Momo. Subject up plural subject pinibino, Valve ma STEST telomiao, plural Valve PM. Went to put up at the Shimimo Hotel of Yoa. Number 7, applicants for this post must be able to speak English. The Yaru at a shouted Duria English Gapurayami. Not a checker. Applicants for this post must be able to speak Chinese too. The Yaru at a shouted Duriga, Teolule Purea. Doesn't the Yaru at a look at a checker, no museum, Araga Palesro, Teolu Piotatai, English Piotatai, Dinaku, Enaku, both and a salad. Hello Yamle. Applicants for this post must be able to speak both English and Chinese. Number 8, you should work harder if you want to be successful. You should have perseverance if you want to be successful. That's why a low let you there, swell shiame. Ain't no museum shiba yamama, Nadamlo dinaku, both and a sabio pyome. Now work harder, have perseverance. Both and a salade kama, you should both work harder and have perseverance if you want to be successful. Number 9, he donated money to the poor in our community. He donated food to the poor in our community. Tuga, don't look Taiwan ma she did no, say Durigo, percentage, Lure, Tuga, Sasa let Lurebo. To Luraiwe, Luraro, Nacheshi, Bane Banelesro, many ne. He donated both money and food to the poor in our community. Okay, the last time.
As we are free this afternoon, we can go shopping and we can see a film as well. The morning by Matu are to Jamudua, shopping to Layare, Fishing Kiduleya. As a are to Jamulu Usa, Namuzuluya. Go shopping to Layare, see a film, Fishing Kiduleya. That's an 8 Netchego Boden as a light. As we are free this afternoon, we can both go shopping and see a film. Tiruli Piobiamo. And I could get it was a Peter and when both Jew and Jozo are wasting too much time. 2. He played both football and volleyball when he was a student. 3. They are both tired and hungry after shopping. 4. Both Jida and his brothers are guitarists. 5. Both Donena and her sons went to go to begin during the Dijan holiday. 6. Both Nini and Momo went to put up at the Shrimimo Hotel. 7. Applicants for this post must be able to speak both English and Chinese. 8. You should both work harder and have perseverance if you want to be successful. 9. He donated both money and food to the poor in our community. And 10. As we are free this afternoon, we can both go shopping and see a film. Now saying, both and it are not able to temare. The color of before and after a town Georgia. Before is used. Before, Domai. Panine Donale. As a preposition followed by a noun. Another noun like video, noun like video, preposition to cool in the Doma. Below David lesson, earlier than the time. The tinted sword over, no? Hello, David Mune. The noun to cool now got like video, preposition in the domain. Have a check. Now, as an adverb. Adverb in the domain, without following now. Now got normal like without your following now. To refer to the previous time. The Yakin a chingu yinumu attract normal like an adverb in the domain. And as a conjunction are connected to clauses for Posunasu set a Sagazet in the domain. Palawu to indicate that the second event happened soon after the first one. Dutia appear pieka, but Amata Kupido, Metagima, Pites or Yumbia Bobo, and a Posunasu set as a gazette nine, the before Doma. For example, could you come to me before lunch? Nilazam Samima, Mingazio, Lana Malai. As a dinama before preposition in a tonhare, to yet nama na lunch like. He has written about this subject before. Tuga the town yabo, no, the thing as a town ishinga, Jigabi, the town yabo ishinga, Jigabi. A dinamata before adverb in a tonhare. And now got noun like ya, Malu. She gave everyone a present before she left. To Matrakwagema, Lurango to a lesson to cook big. Dinyama, she gave everyone a present. That this is a clause. Clause to Kuba. She left. This is also a clause. We can use before as a conjunction to join these two clauses. The clause Naku support before conjunction in the general, don't I now. That before don't say now. Not a chabaya. The before below don't which present perfect or past perfect tense. To emphasize the idea of completion. PD Lobby so a usago, a libi for Biabo address, present perfect, Tamamho, past perfect tense net done, and which Vafa in a formal chart. I can't don't upon the Numa Vafa Toma. Umali Jilan Publishaname. He went out before I had finished talking. General Zagapolo Mapidigama, Dua Pientodare, or Dimatonare had finished Draga, past perfect tense. Elu mutual tongue a busy dog is read the botiao and leapy pobiabo. The next one. Please switch off all the lights before leaving the office. Shongani Metokagema, Midi Alum of Big Bavare, Dinyaja before and a mouth of fine Puna tonare. Daga, a candle bonum of former child net tonare. Poma and Dimpiameson, please switch off all the lights before you leave the office to Piomavo. You leave the office to Maprovene before leaving the office to Tonade Osaka, former China Tonade Tabova. Before Jambi and after Biome, after Mamaluzana, Pinalo Deve Yaravo. After Blue Donale, as a preposition followed by a noun.
အနောက်ကနေ noun လိုက်ပြီးတော့နော် preposition အနေနဲ့သုံးတယ်ဝိဘတ်အနေနဲ့သုံးတယ် meaning at a later time noun တစ်ချိန်မှာဆိုတဲ့အဓိပ္ပာယ်ပေါ့ဒါ preposition အနေနဲ့သုံးတယ်နောက်တစ်ခုက as an adverb without the following noun နောက်က noun မလိုက်ဖ ೇನೆ နော် adverb အနေနဲ့သုံးတယ်သူ့ရဲ့အဓိပ္ပာယ်ကျတော့ meaning following in time or place အချိန်ဒါမှမဟုတ်နေရာရဲ့အနောက်ကိုလိုက်ပြီးတော့ဆိုတဲ့အဓိပ္ပာယ်မျိုးနဲ့လည်းသုံးတယ်နောက်တစ်ခုက an as conjunction connecting two clauses ပုစုနှစ်စုကိုဆက်ပြီးတဲ့စကားဆက်အဖြစ်နဲ့လဲ after ကိုသုံးပါတယ်အဓိပ္ပာယ်ကတော့ meaning when an action or event has ended အဲ့ဒီလုံဆောင်ချက်တစ်ခုဒါမှမဟုတ်ဖြစ်ရတစ်ခုပြီးဆုံးသွားတဲ့အခါမှာလို့အဓိပ္ပာယ်နဲ့ပေါ့နော်အဲ့ဒီ clauses နှစ်ခုကိုဆက်ပြီးတဲ့ conjunction အနေနဲ့လဲသုံးပါ for example I went for a walk after dinner ညစာစားပြီးတဲ့နောက်မှာကျွန်တော်အပြင်ကိုလမ်းလျှောက်ထွက်ခဲ့တယ်ဒါဆိုရင်နောက်က dinner ကဒါ noun တစ်ခုဒါကြောင့်မလို့ after preposition အနေနဲ့သုံးတာကျွန်တော်တွေ့နိုင်တယ်နောက်တစ်ခု they started the job on 17 June and finished a week after သူတို့ကဇွန်လ18ရက်နေ့မှာအလုပ်ကိုစတင်ခဲ့ပြီးတော့တစ်ပတ်အကြာမှာပြီးဆုံးခဲ့အဲ့တော့ဒီညမှာ after ကိုကျတော့ adverb အနေနဲ့သုံးထားတယ်အနောက်က noun မလိုက် after you had left I got a phone call from သူစားခင်ဗျားထွက်သွားပြီးတဲ့နောက်မှာကျွန်တော်သူစားစီကနေဖုန်းခေါ်တာရခဲ့တယ်ဒါကြတော့ you had left ဆိုတဲ့ clause က I got a phone call from သူစားဆိုတဲ့ clause နှစ်ခုကိုချိတ်ဆက်ပြီးထားတဲ့ conjunction အနေနဲ့သုံးထားတယ်တစ်ခုပြီးလို့နောက်တစ်ခုဖြစ်တဲ့အခါမှာဒါ after ကိုပြောပြီးတော့သုံးထားတာပဲ after ကိုသုံးဆွဲတဲ့ပုံစံနောက်တစ်ခုမှတ်ထားကြမယ် with present perfect or past perfect tense to show that one thing is completed before another starts တခုကတခြားတစ်ခုမစတင်ခင်မှာပြီးဆုံးသွားတယ်ဆိုတော့ကိုပြဖို့အတွက် present perfect ဒါမှမဟုတ် past perfect tense နဲ့သုံးပါတယ် and with verb ing in a formal style အခန့်သုံးပုံစံမှာ verb ing နဲ့သုံးတယ်အဲ့တော့တခုခုကိုနှိုင်းယှဉ်ပြီးမှတ်တဲ့အခါမျိုးကျရင်ကျွန်တော်တို့ after တို့ without တို့ဒီဥစ္စာမျိုးတွေနှိုင်းယှဉ်ပြီးမှတ်ကြည့်ပေါ့နှစ်ခုစလုံးရဲ့သုံးဆွဲတဲ့ပုံစံကြီးကအတူတူပဲအဓိပ္ပာယ်တော့ကွာခြားသွားတယ်အဲ့တော့ဥပမာလေးကြည့်ကြည့်အောင် I will call you after I have done my homework ကျွန်တော်အင်စာလုပ်ပြီးတဲ့အခါမှာခင်ဗျားကိုဖုန်းဆက်လိုက်မယ်ဒီမှာ have done ဆိုတဲ့ဥစ္စာက present perfect tense ဆိုသုံးထားတယ်ပြီးစီးသွားတဲ့သဘောကိုအလေးပေးပေါ်ပြပြဖို့နော် after completing this form give it to the secretary ဒီပုံစံကိုဖြည့်ပြီးတဲ့အခါမှာအတွင်းမှုကိုပြလိုက်ပါဒီမှာ after verb ing နဲ့သုံးထားတယ်ပြောချင်တာကတော့ after you have completed this form give it to the secretary လို့ပြောချင်တာပေါ့ဒါနဲ့အဲ့လိုမျိုးမပြောဘဲနဲ့ verb ing သုံးပြီးတော့ formal style နဲ့ရေးလို့ရပါafter or before လို့သုံးစွဲဖို့နားလည်ပြီဆိုရင်ဒီလေ့ကျင့်ခန်းလေးလုပ်ကြည့်အောင် complete each sentence with before or after ဒီဝါကြတစ်ကြောင်းချင်းစီကို before ဒါမှမဟုတ် after နဲ့ဖြည့်ဆွဲပြီးပါတဲ့ number 1 I left the cinema blank the boring film ended အဲ့တော့ညီငွေစရာကောင်းတဲ့ရုပ်ရှင်ဘာဖြစ်ခင်မှာလဲမတိုင်ခင်မှာလားပြီးတဲ့အခါမှာလားရုပ်ရှင်ရောထွက်ညီငွေစရာကောင်းတယ်ဆိုပြီးအောင်ကျွန်တော်တို့ပဲကြည့်ပါမလဲသူမပြီးခင်ထွက်မှာပေါ့နော် okay so you should use the word before number 2 my sister usually does the version app blank dinner ကျွန်တော်ရဲ့အမကညစာမစားခင်မှာလားစားပြီးတဲ့အခါမှာလည်းတခုခုစဉ်းစားမှာနော် you have to decide whether you should use before or after အဲ့လိုမျိုးလုပ်ပြီးတဲ့အခါမှာစီးတာကြောတာတွေလုပ်တယ်ဘယ်အခါမှာလုပ်လို့ရှိမလဲစားပြီးတဲ့အခါမှာလုပ်မှာပေါ့ဒါကြောင့်မို့ကျွန်တော်တို့က after သုံးမယ် 3 blank graduating from high school I would like to attend the University of Computer Studies ကျောင်းကနေပြီးတော့ပြီးမြောက်တဲ့အခါမှာအထက်တန်းဆင့်ပြီးမြောက်တဲ့အခါမှာပြီးမြောက်တဲ့အခါမှာပဲဖြစ်မှာပေါ့နော်မပြီးမြောက်ခင်မှာတော့မဟုတ်အဲ့တော့ကွန်ပျူတာတက္ကသိုလ်တက်ချင်တယ်ဒါဆိုရင်ပြီးမြောက်တဲ့အခါမှာပြီးနောက်ဆိုတော့ကျွန်တော်ဘယ်စကားလုံးသုံးရမလဲ after ပေါ့ number 4 his watch remains in good condition blank having been used for 5 years 9နှစ်ကြာအောင်သုံးပြီးတော့မှသူ့ရဲ့နာရီကကောင်းတဲ့အနေအထားမှာရှိနေတော့မယ်ဒီလိုမျိုးပြောချင်တာဖြစ်မယ်မသုံးခင်မှာကောင်းနေရမှာမဟုတ်ဘူးသုံးပြီးတော့ကောင်းတဲ့အနေအထားမျိုးဖြစ်မယ်ပေါ့ဒါမျိုးဆိုရင်ကျွန်တော်တို့ကသူပြီးနောက်ဆိုတဲ့အဓိပ္ပာယ်ဖြစ်တဲ့ကြောင့်မလားဘာပဲသုံးရမလဲ after ပဲပေါ့နော် 5 blank a careful consideration my parents allowed me to join the dance club consideration ဆိုတာစဉ်းစားတာပေါ့ view decide နဲ့မစဉ်းစားခင်မှာလားစဉ်းစားပြီးတဲ့အခါမှာလားတစ်ခုခုဆုံးဖြတ်ရမယ်
ကျွန်တော်ရဲ့မိဘတွေကကျွန်မရဲ့မိဘတွေကကျွန်မကိုအခကလပ်တွေကိုဝင်ပြုလိုက်တယ်ပေါ့ဒါဆိုရင် give to side ဘာလို့ပြီးတဲ့နောက်မှာလဲစဉ်းစားပြီးတဲ့အခါမှာပဲဖြစ်မယ် after 6 the new building should be completed like the end of this month as it is planned to be inaugurated in the first week of next month the new building a sau atika should be completedပြီးတယ်နော် before la after la တခုခုထည့်မယ် the end of this month ဒီလမဆုံးခင်မှာပြီးတယ်ပေါ့ as it is planned to be inaugurated ဆိုရင်ဒါအခမ်းအနားနဲ့ဖွင့်ပွဲကျင်းပတာအဲ့တော့ဖွင့်ပွဲကျင်းပဖို့စီစဉ်ထားတဲ့အတွက်ကြောင့်မလို့ in the first week of the next month နောက်လရဲ့ပထမအပတ်မှာနော်သူ့ကိုဖွင့်ပွဲကျင်းပဖို့စီစဉ်ထားတဲ့အတွက်ကြောင့်မလို့ဒီလရဲ့အဆုံးပြီးမှတာလားမပြီးခင်မှာအဲ့ဒီအစာအုပ်ကိုပြီးစီးတင်တာလေအဲ့တော့လအဆုံးမတိုင်ခင်မှာဖြစ်မှာပေါ့ so the answer for number 6 is before 7 the man was arrested by the police 2 years blank committing the murder ဒီလူကိုရဲကဖမ်းဆီးခဲ့အဲ့တော့2 years before la after la ဒါကိုစဉ်းစားပါ committing the murder လူသတ်မှုကျူးလွန်ပြီးတဲ့နောက်မှာဖြစ်မှာပေါ့မကျူးလွန်ခင်မှာဖမ်းတာတော့ပဲဖြစ်နိုင်ပါမယ်နော်ကျူးလွန်ပြီးတဲ့နောက်2နှစ်အကြာမှာဖမ်းတာဖြစ်မယ်ဒါကြောင့်မလို့ after ဆိုတဲ့စကားလုံးကိုပို့ပြီးတော့သုံးနေတယ် after after number 8 I'm looking forward to the trip as I have never been to Japan blank ဒီခီးကိုကျွန်တော်မျှော်လင့်ဆောင်စားနေရ look forward to ဖြစ်နေဘာလို့လဲဆိုတော့you know I have never been to Japan အရင်တော့မရဘူးလို့ပြောမှာပေါ့အခုဒီအချိန်မတိုင်ခင်တော့မရဘူးလေအဲ့တော့အရင်ကဆိုရင်ကျွန်တော်ဘယ်စကားလုံးသုံးရမလဲ before number 9 blank arriving at the hotel Ume went straight to the meeting room အဲ့တော့ hotel ကိုမရောက်ခင်မှာလားရောက်ပြီးရဲ့အခါမှာလားတခုခုဆုံးဖြတ်ပါ Ume အောင်ကအစည်းအဝေးခန်းထဲကိုတန်းသွားတယ်ရောက်မှသွားလို့ရမှာပေါ့ဒါကြောင့်မလို့ရောက်ပြီးတဲ့နောက်မှာလို့ဖြစ်လိမ့်မယ် so the answer for number 9 is after 10 blank I have given the shopping list he had left for the market အဲ့တော့သူဈေးဝယ်စီးရင်မှာ shopping list လေးပေးပြီးတဲ့နောက်မှာလားမပေးရသေးခင်မှာလား he had left for the market သူဈေးကိုသွားနှင်ပြီတဲ့ဒါဆိုရင်မပေးရသေးခင်မှာသွားနှင်တာဖြစ်မှာပေါ့ပေးပြီးတဲ့နောက်သွားရဆိုရင်ဒီဥစ္စာထူးထူးပြောစရာတော့မလိုဘူးအဲ့တော့ shopping list ပေးမယ်လို့လုပ်တော့ရှိသေးတယ်ဟိုကဈေးကိုသွားနေပြီဒါကြောင့်မလို့တင့်တော်တဲ့အဖြေပေါ့ the answer for number 10 is before ရပါနော်အဖြေလေးပြန်တိုက်ကြည့်အောင် 1 before 2 after 3 after 4 after 5 after 6 before 7 after 8 before 9 after and 10 before exercise C combine each pair of sentences using after verb ing construction အဲ့တော့ after verb ing ပုံစံကိုเนาะတိဆောက်ပုံကိုသုံးပြီးတော့ဝကျအစုံလိုက်ကိုပေါင်းစပ်ပါတဲ့အဲ့တော့ after ပြီးနောက်လို့အဓိပ္ပာယ်ရတယ်ဖြစ်ရနှစ်ခုမှာဘယ်ဟာအရင်ဖြစ်တယ်လဲအဲ့ဒီဥစ္စာကို after နဲ့အရင်စမယ်ပြီးတော့မှကျန်တဲ့ဥစ္စာကိုဆက်ရေးမယ် number 1လေးတစ်ချက်ကြည့်ကြလိုက် the fisherman threw out the fish net တငါတွေကသူ့ရဲ့ငါးဖမ်းပိုက်ကိုပစ်လိုက်တယ်ပြီးတော့ he waited patiently ပြီးတော့စိတ်ရှိရှိနဲ့စောင့်နေတယ်ဘာလို့ပြီးတဲ့နောက်မှာလဲဖြစ်ပြီးတဲ့နောက်မှာကိုအဲ့တော့ after verb ing သုံးမယ်ဆိုရင်ကျွန်တော်တို့ after စမယ်ပြီးတော့ verb ကတည်းက through verb ing ပြောင်းတဲ့အခါမှာသတိထားပါသူ့ရဲ့ verb က basic form ကိုပဲ ing ပြောင်းပေးရအဲ့တော့ဘာဖြစ်လို့လဲဆိုလိုတာက threw through ဆိုတာကဒါ past tense ပုံစံလေးသူ့ရဲ့အခြေခံပုံစံ present ပုံစံက through ing ပြောင်းနေဆိုရင်သူ့ကိုပဲ ing ပြောင်းရမယ်ဒါကြောင့်မလို့ after throwing out the fishing net ဒီလိုဖြစ်ရပြီးတော့ comma လေးကိုလိုက်မယ် he ဆိုတာကဘယ်သူ့ကိုဆိုလိုတာလဲ the fisherman ကိုပဲဆိုလိုတာပါအဲ့တော့ the fisherman ပြန်ထည့်မယ် the fisherman waited patiently number 2 I told my mother about my problem then I felt better ကျွန်တော်အမေကိုကျွန်တော်ရဲ့ပြဿနာလေးကိုပြောပြတယ်ပြီးတော့စိတ်ထဲမှာခံစားလာတာကောင်းသွားတယ်ပေါ့ရှင်ထဲမှာပေါ့သွားတယ်
ဒါဆိုစဉ်းစားရအောင်ဘာလို့ပြီးတဲ့နောက်မှာလဲပြောပြီးတဲ့နောက်မှာပေါ့ထုံးစံတိုင်းပဲအဲ့တော့ told တဲ့မူရင်းပုံစံက infinitive ပုံစံက tell မှန်သိမယ် ing ပေါင်းရင်သူ့ကိုပဲပေါင်းပြီး telling အဲ့တော့ after telling my mother about my problem ခေါ်မလေးကုတ်ထားပါအဲ့တော့ after ပြီးနောက်လို့အဓိပ္ပာယ်ရတာဖြစ်တဲ့ကြောင့်မလို့အဲ့ဒီဥစ္စာနဲ့အဓိပ္ပာယ်ဆင်တူတဲ့ then တို့ဘာလို့ဒါထည့်စရာမလိုပါဘူးဖြုတ်ခဲ့ပါ I felt better that the packed her lunch then she went out to work တက်ကသူ့ရဲ့နေတဲ့စာကိုထုတ်ပိုးတယ်ပြီးတော့အလုပ်လုပ်ဖို့အတွက်သူသွားတယ်ဒါဆိုရင်ဘာလုပ်ပြီးတဲ့နောက်မှာလဲထုတ်ပိုးပြီးတဲ့နောက်မှာပေါ့နော်ဒါကို ing ပြောင်းလိုက်မယ် packing after packing her lunch ဒါတော့ထပ်မထည့်တော့ဘူးthat went out to work she အစားthat ပြန်ထည့်မယ်နော်that went out to work Nili was allowed to watch TV he had finished his homework ညီလေးက TV ကြည့်ခွင့်ညီလေးကို TV ကြည့်ခွင့်ပေးလိုက်တယ်ပေါ့သူကသူ့ရဲ့အိမ်စာကိုလုပ်ပြီးသွားတယ်ဒါဆိုရင်ပြီးနောက်လို့အဓိပ္ပာယ်ရတဲ့ after နဲ့ဆက်ကြမယ်ဘာလို့ပြီးတဲ့နောက်မှာလဲခွင့်ပြုခံပြီးတဲ့နောက်မှာအိမ်စာပြီးတော့တာလားအိမ်စာပြီးတဲ့နောက်မှာခွင့်ပြုခံရတာလားအိမ်စာပြီးတဲ့နောက်မှာခွင့်ပြုခံရတာဖြစ်မှာပေါ့ဒါကြောင့်မလို့ after နဲ့စတဲ့အခါကျတော့ဒီ verb ကို ing ပြောင်းလိုက်မယ် after having finished his homework ပြီးတော့မှညီလေး was allowed to watch TV ဒီလိုလေးပြောအောင် 5. Tuta revised all the lessons. Then he felt confident to take the exam. Tuta ကသူ့ရဲ့သင်ခန်းစာအားလုံးကိုသူပြန်ပြီးတော့ပြန်လဲလေ့ကျင့်နေပြီးလေပြီးတော့သူဆောင်းမွဲဖြစ်ဖို့အတွက်ယုံကြည်မှုရှိသွားတယ်ပေါ့ဒါဆိုရင်ဘာဖြစ်ပြီးတဲ့နောက်မှာလဲပြန်လည်လေ့ကျင့်ပြီးတဲ့နောက်မှာပေါ့အဲ့တော့ revise ဆို ing ပြောင်းလိုက်မယ် after revising all the lessons then ကိုဖြုတ်မယ်နော် he ဆိုတာကတုတ္တကိုပဲပြောတာမလို့တုတ္တပြန်ထည့်မယ်တုတ္တ felt confident to take the exam ဒီလိုမျိုးလေးရသွားမယ် Number 6 he spent a year in the city then he decided to go back to his hometown သူကမြို့မှာတစ်နှစ်အချိန်ကုန်ဆုံးခဲ့တယ်ပြီးတော့သူ့ရဲ့ဇာတိကိုပြန်ဖို့ဆုံးဖြတ်လိုက်တယ်ဘာလို့ပြီးတဲ့နောက်မှာလဲတစ်နှစ်အချိန်ကုန်ဆုံးပြီးတဲ့နောက်မှာပေါ့အဲ့တော့ spent as you have already know spent is the past symbol the present form is spent spent ing ထည့်ခြင်းဒါကို ing ထည့်ရနော်ဒါကြောင့်မလို့ spent ing လို့တော့မလုပ်ပါနဲ့ spent ding လို့လုပ်ပါ after spending a year in the city then ကိုဖြုတ်မယ်နော် he decided to go back to his hometown ဒီလိုလေးပြောပြရ Number 7 the speaker looked at the audience and took a deep breath ဟောပြောတဲ့သူကပေးတက်ကိုကြည့်တယ်ပြီးတော့တတ်မှထားတယ်အဲ့ဒါကအဲ့လိုမျိုးထားလိုက်တယ် then he delivered his speech ပြီးတော့မှသူ့ရဲ့မိန့်ခွန်းကိုပြောတယ်ဒါဆိုရင်သူလုပ်တဲ့ဥစ္စာကတော့အရင်လုပ်တဲ့ဥစ္စာနှစ်ခုရှိပါတယ်အဲ့ဒါကဘာလဲဆိုတော့ကြည်တာရယ်ဒီတမ်းပေါ့နော်တက်ကိုပြင်းပြင်းရှူလိုက်တာရယ်ပေါ့ဒါကြောင့်မလို့ ing တွေပြောင်းတဲ့အခါကျရင်အဲ့ဒီနှစ်ခုစလုံးကိုထည့်ပေးရ after looking at the audience and taking a deep breath လို့ဖြစ်ရ took မဟုတ်တော့နော် taking ဘာလို့ဆိုတော့သူလုပ်တာဒီနှစ်ခုစလုံးကိုလုပ်တာအဲ့တော့ after looking at the audience and taking a deep breath then တော့မထည့်တော့ဘူး he ဆိုတာက the speaker ကိုပြောတာမလို့ the speaker ပြန်ထည့်ပါ the speaker delivered his speech ဒီလိုလေးပြောပြရ Number 8 she got promoted she had worked for the company for 2 years အရွှေရရာထူးတိုးရတယ်သူကဒီ company အတွက်နှစ်ကြာအောင်လုပ်ထားတယ်ပေါ့ဒါဆိုရင်ရာထူးတိုးပြီးတဲ့အခါမှာနှစ်ကြာအောင်လုပ်တာလားနှစ်ကြာအောင်လုပ်ပြီးတဲ့အခါမှာရာထူးတိုးတာလားနှစ်ကြာအောင်လုပ်ပြီးတဲ့အခါမှာရာထူးတိုးတာဖြစ်မှာပေါ့ဒါကြောင့်မလို့သူ့ကို ing နဲ့တွဲလိုက်မယ် after having worked for the company for 2 years ပြီးတော့မှ comma လေးကုပ်ပြီးပြောမယ် she got promoted 9 he worked long hours in the cold his hands were sore and cracked အဲ့တော့ကျွန်တော်တို့ကစဉ်းစားမယ်သူကအေးထဲမှာပေါ့နော်အချိန်ကြာကြီးလုပ်တဲ့အခါကျတော့သူ့ရဲ့လက်တွေကအဲ့လိုနာကျင်ပြီးတော့တခါတည်းဟိုအက်ကွဲနေရပေါ့အဲ့တော့ဘယ်လိုစဉ်းစားမလဲနာပြီးတော့မှအေးထဲမှာအလုပ်လုပ်တာလားအေးထဲမှာအလုပ်လုပ်ပြီးမှနာတာလားအေးထဲမှာအလုပ်လုပ်ပြီးမှနာတာဖြစ်မှာပေါ့နော်ဒါကြောင့်မလို့ ing နဲ့ပြောင်းလိုက်တဲ့ခါကျတော့သူ့ ing ပြောင်းလိုက်ပါ after working long hours in the cold ကောမကုတ်ထားလိုက်ပါ his hands were sore and cracked ဒီလိုလေးပြောအောင် Number 10 I decided to take up the job I started to worry about my decision ဒီအလုပ်ကိုစလုပ်ဖို့အတွက်ဆုံးဖြတ်လိုက်တယ်ပြီးလည်းပြီးတော့ဒီဆုံးဖြတ်ချက်နဲ့ပတ်သက်ပြီးတော့စတင်ပြီးတော့စိတ်ပူလာတယ်စဉ်းစားကြည့်အောင်နော်
ဘာဖြစ်ပြီးတဲ့နောက်မှာလဲစိုးရင်ပြီးတဲ့နောက်မှာလက်ခံလိုက်တာလားသို့မဟုတ်ဆုံးဖြတ်ပြီးလိုက်တဲ့နောက်မှာစိုးရင်လားဆုံးဖြတ်ပြီးတဲ့နောက်မှာစိုးရင်တာဖြစ်မှာပေါ့ဒါကြောင့်မလို့သူ့ကို ING နဲ့ပြောလိုက်မယ် after deciding to take up the job I started to worry about my decision ဒီလိုဖြစ်သွားမှာရမယ်နော်အဲ့တော့အဖြေလေးတွေအကုန်ပြန်တိုက်ရအောင် 1 After throwing out the fishing net the fisherman waited patiently 2 After telling my mother about my problem I felt better 3 After packing her lunch Tata went out to work 4 After having finished his homework, Neely was allowed to watch TV. 5. After revising all the lessons, Tuta felt confident to take the exam. 6. After spending a year in the city, he decided to go back to his hometown. 7. After looking at the audience and taking a deep breath, the speaker delivered his speech. 8. After having worked for the company for 3 years, Shuyi got promoted. 9. After working long hours in the cold, his hands were sore and cracked. And 10. After deciding to take up the job, I started to worry about my decision. After. Before after နဲ့တိဆောက်ပုံညင်တူတယ်အဓိပ္ပာယ်တော့ကွာတယ်အဲ့တော့ကျွန်တော်ကြည့်ကြည့်အောင် compare each pair of sentences using before plus verb ing construction before verb ing တိဆောက်ပုံကိုသုံးပြီးတော့ဒီဝကျအစုံလိုက်ပေါ့နော်အဲ့ဒါလေးကိုပေါင်းစပ်ပြပါတဲ့ The first one AA washed the vegetables she put them in the refrigerator AA ကဟင်းသီးဟင်းရွက်တွေကိုစေးကြောတယ်ပြီးတော့ရေခဲတတာတွေကိုထည့်တယ်ကဲဒါဆိုရင် before သုံးရမယ်နော် after နဲ့မတူတော့ဘာမလုပ်ခင်ပါလဲဒီနှစ်ချက်မှာကြည့်ကြည့်တာဘာမလုပ်ခင်ပါလဲရေခဲတတာတွေကိုမထည့်ခင်ပါပေါ့နော်ဒါဆိုရေခဲတတာတွေမှာမထည့်ခင်မှာဘာလုပ်တယ်လဲဆိုတော့ဟင်းသီးဟင်းရွက်တွေကိုစေးကြောတာဖြစ်မယ်အဲ့တော့ကျွန်တော်ကဒီအရှိရစာတောင်းလေးကိုသူ့အတိုင်းယူလိုက်မယ် AA washed the vegetables ပြီးတော့ before သုံးလိုက်မယ် before verb ing ကိုသုံးပါလို့ပြောတဲ့အတွက်ကြောင့်မလို့ verb ကို ing ပြောင်းလိုက်မယ် put ကိုပြောင်းတဲ့အခါမှာတော့ you have to double the consonant ဒီ b ကိုနှစ်ခါထပ်ပြရမယ်နော် p u t t i n g put AA washed the vegetables before putting them in the refrigerator ဒီလိုလေးပြောပြရ p u t t i n g Number 2 Kunai applied for a job at the company He had attended a computer training course. ကိုနိုင်ကဒီကုမ္ပဏီမှာအလုပ်လျှောက်တယ်။သူကကွန်ပျူတာလေ့ကျင့်ရေးသင်တန်းပေါ့နော်ဒါတက်တယ်။ဟုတ်ပြီ။ဒါဆိုရင်ဘာမလုပ်ခင်ပါလဲ။အလုပ်မလျှောက်ခင်မှာဖြစ်မှာပေါ့နော်။ကဲအဲ့တော့မတိုင်ခင်မှာဆိုတော့ before အဓိပ္ပာယ်ရတဲ့ဥစ္စာလေးကိုအရင်ရေးလိုက်မယ်။အဲ့တော့ before applying applying ဒီလိုဖြစ်သွားမယ်။ Before applying for a job at the company, he ဆိုတာကကိုနိုင်he ဆိုတာကကိုနိုင်ကိုပဲပြောတာဖြစ်တဲ့ကြောင့်မလို့ကိုနိုင်had attended a computer training course ဒီလိုလေးပြောပြရ Number 2 I had a cup of coffee I left for work this morning ကျွန်တော် coffee တစ်ခွက်တောက်တယ်ဒီမနေ့ခင်းမှာအလုပ်ကိုသွားတယ်ဒါဆိုရင်ဘာမလုပ်ခင်မှာအလုပ်မသွားခင်မှာပေါ့ Okay ဒါဆိုရင် I had a cup of coffee before left တာ past tense ဖြစ်နေသူရဲ့ present ပုံစံက leave ing ပြောမယ်ဆိုရင်သူ့ကို ing ပေါင်းပေးရတယ် leaving leaving ပေါ့အဲ့တော့ before leaving for work this morning ဒီလိုလေးပြောပြရ Number 4 we had to queue up for an hour we got the tickets for the music concert တနင်္လာလောက်တောင်တန်းစီရနောက်ပြီးတော့ music concert အတွက်လက်မှတ်ရဒါဆိုရင်ဘာမလုပ်ခင်ပါလဲဒီစာကြောင်းနှစ်ကြောင်းနှိုင်းရှင်းကြည့်လိုက်နော်ဘာမလုပ်ခင်ပါလဲလက်မှတ်မရခင်မှာဖြစ်မှာပေါ့လက်မှတ်မရခင်မှာတနင်္လာလောက်တန်းစီရဖြစ်နိုင်တယ်အဲ့တော့ကျွန်တော်က number 4ဒီလိုလေးပြန်စားလိုက်မယ် we had to queue up for an hour before got တာ past ပုံစံမှာသူ့ရဲ့မူရင်းပုံစံက get ing ပြောင်းမယ်ဆိုရင်သူ get လို့ပြောင်းရမယ်အဲ့တော့ before getting the tickets for the music concert ဒီလိုလေးပြောပြရမှာပေါ့ Number 5 there is a lot to study on the subject Only after that we can start our project. ဒီအကြောင်းအရာပေါ်မှာလေ့လာရမယ့်အရာတွေအများကြီးရှိရဲ့။အဲ့ဒီဥစ္စာပြီးမှသာလျှင်ကျွန်တော်တို့ရဲ့ project ကိုစတင်နိုင်ပါမယ်။
ဒါဆိုရင်ဘာမလုပ်ခင်ပါလဲမစတင်ခင်မှာဗော project မစတင်ခင်မှာလေ့လာစရာတွေအများကြီးရှိရလို့ကျွန်တော်တို့ပြောအောင်အဲ့တော့ there is a lot to story on the subject ပြီးတော့မှ before လေးထည့်မယ် before နောက်မှာ verb ကြီးသုံးမယ်ဘာမလုပ်ခင်ပါလဲဆို before starting ပေါ့ before starting our project ဒါဆိုရင်ဒါတွေက only after that weekend ဒါတွေပြန်ထည့်စရာမလိုဘူးเนาะthere is a lot to story on the subject before starting our project လူလေးပြောပြရ Number 6 he ran the Yuma marathon he had participated for almost a year သူက Yuma marathon ပွဲမှာဝင်ပြေးခဲ့တယ်သူကတစ်နှစ်ကြာလောက်အောင်လေ့ကျင့်ခဲ့ဒါဆိုရင်ဘာမလုပ်ခင်မှာလဲဝင်မပြေးခင်မှာပေါ့เนาะတစ်နှစ်ကြာအောင်လေ့လာခဲ့လို့ပြောအောင်အဲ့တော့ ran က past ပုံစံဖြစ်နေတယ် present ပုံစံကသူ့ရဲ့ infinitive ပုံစံက ran ing ပြောင်းမယ်ဆို you have to double the consonant and add ing running running before running the Yuma marathon he had practiced for almost a year ဒီလိုလေးပြောပြရတယ် Number 7 she went through her assignment again she submitted it to the teacher assignment ကိုသူပြန်ပြီးတော့ပြန်ဖတ်မယ်ပြန်စစ်မယ်ပေါ့ပြီးလဲပြီးတော့ဆရာမစီကိုတင်လိုက်မယ် before စဉ်းစားရအောင်ဘာမလုပ်ခင်မှာလဲမတင်ခင်မှာပေါ့မတင်ခင်မှာပြန်ပြီးတော့ went through လုပ်မယ်အဲ့တော့ပြန်ပြောကြည့်ရမယ်ဆိုရင်ဘယ်လိုရမလဲ she went through her assignment again before submitting it to the teacher submitted to ing ပြောင်းလိုက်မယ် submitting it to the teacher ဒီလိုလေးဖြစ်ရမယ် 8 she had packed her suitcase she went to the bus terminal အဲ့တော့သူ့ရဲ့လက်ဆွဲတက်တာကိုသူထုတ်ပို့မယ်ပြီးလဲပြီးတော့ bus ကားမှတ်တိုင်ကိုတွားတယ်bus ကားကွင်းကိုတွားတယ်ပေါ့ကားကြီးကွင်းကိုတွားတယ်ဒါဆိုရင်ဘာမလုပ်ခင်ပါလဲမတွားခင်မှာဖြစ်မှာပေါ့နော်မတွားခင်မှာသူ့ရဲ့ suitcase ကိုထုတ်ပို့တာဖြစ်မယ်အဲ့တော့ she had packed her suitcase before went in တော့မရဘူးเนาะ going ဖြစ်ရမယ် before going to the bus terminal Number 9 my father always takes physical exercise and then hears a bird အဖေကကာယလေ့ကျင့်ခန်းအမြဲတမ်းလုပ်တယ်ပြီးတဲ့နောက်မှာသူကရေချိုးတယ်ဒါဆိုရင်ဘာမလုပ်ခင်မှာလဲရေမချိုးခင်မှာကာယလေ့ကျင့်ခန်းလုပ်တာဖြစ်မယ်เนาะအဲ့တော့ my father always takes physical exercise before HAF ကသူ့ရဲ့မူရင်းက HAV have ing ပြောင်းမယ်ဆိုသူက ing ပြောင်းလိုက်เนาะ HAVING having အဲ့တော့ before having a bath လို့ပြော The last one we had lived in a small town for 2 years then we moved to Yangon ကျွန်တော်တို့ကမြို့လေးမှာ2နှစ်ကြာအောင်နေတယ်ပြီးတဲ့အခါကျတော့ရန်ကုန်ကိုပြောင်းလာတယ်ဘာမလုပ်ခင်ပါလဲမပြောင်းလာခင်မှာဖြစ်မယ်နော်အဲ့တော့မပြောင်းလာခင်မှာ2နှစ်ကြာအောင်နေရလို့ပြောမယ်အဲ့တော့ we had lived in a small town for 2 years before moving to Yangon ဒီလိုလေးပြောရမှာပေါ့အဲ့တော့ဒါတွေအကုန်လုံးကိုကျွန်တော်သိထားနားလည်ပါပြီဆိုရင်အဖြေလေးတစ်ချက်ပြန်တက်ရအောင် 1 A washed the vegetables before putting them in the refrigerator 2 Before applying for a job at the company Kunai had attended a computer training course 3 I had a cup of coffee before leaving for work this morning 4 We had to queue up for an hour before getting the tickets for the music concert 5 There is a lot to story on the subject before starting our project 6 Before running the Yuma marathon he had practiced for almost a year 7 She went through her assignment again before submitting it to the teacher 8 She had packed her suitcase before going to the bus terminal 9 My father always takes physical exercise before having a bath and 10 We had lived in a small town for 2 years before moving to Yangon အဲ့တော့အခုကျွန်တော်တို့ပြောတဲ့ဥစ္စာတွေကအကြောင်းအရာပေါင်းစုံပါပဲ both and အကြောင်းကိုပြောခဲ့တယ် before and after အကြောင်းကိုပြောခဲ့တယ်ပြီးတဲ့အပြင်အဲ့ဒီ before တို့ after တို့သုံးပြီးတော့เนาะ after verb ing before verb ing အဲ့ဒီပုံစံကိုသုံးပြီးတော့ဝိချတိဆောက်ပုံလေးတွေကိုလည်းပြောခဲ့တယ်ဒါဆိုသင်ခန်းစာတွေအားလုံးကိုပြပြချာချာနားလည်သွားပြီလို့ယူဆပါတယ်အားလုံးကိုကျေးဇူးတင်ပါတယ်